အားလုံးပဲမင်္ဂလာပါအခုစီစဉ်လေးကတော့အသွေးကြိုစီးကြိုဝေးနာရှင်တွေနဲ့ပတ်သက်ပြီးတော့ဗောနော်ဘလို့စားစာလေးတွေတော့ဖြင့်စားတော့လို့ရတယ်ဘလို့စားစာတွေကတော့ချင်းချင်းပြီးစားရမယ်ဘယ်ဟာတွေကိုရှောင်ရမလဲဒီလိုမျိုးစားတော့အနေထိုင်လေးတွေနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့အာဟာရဆိုင်ရာအထူးထူးဆရာဝန်ကြီးဒေါက်တာတော်ဝင်းမြင့်နဲ့မေးမြန်းပြီးတော့တင်ဆက်ပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်ဗျာမင်္ဂလာပါမင်္ဂလာပါဆရာရေဟုတ်ကဲ့အခုမေးချင်တဲ့မေးခွန်းလေးကပေါ့နော်ဟုတ်ကဲ့ပါသွေးကြိုစီးကြိုဝေးနာရှင်တွေအတွက်ပေါ့နော် healthy plate လို့ခေါ်မှာပေါ့နော်ဟုတ်ပါတယ်ဆရာဟာလေးနဲ့ပတ်သက်ပြီးပေါ့နော်နည်းနည်းတော့ရှင်းပြပြပါဟုတ်ကဲ့ပါဆရာအခုလိုမျိုးပေါ့နော်ဒီနိုင်ငံမှာလည်းဆရာသိတဲ့အတိုင်းပဲဒီဥစားစီးကြိုသွေးကြိုတွေပေါ့နော်ဒါတွေကလည်းတော်တော်များများလေးညားလာပါတယ်အဲ့တော့ခါကြတော့ပေါ့နော်သူတို့ရဲ့စားတောက်တဲ့ပုံစံဆိုရှင်တော့ဒါဆရာဝန်တွေတော်တော်များများလည်း plate ပေါ့နော်ဒါဒီ plate ပုံစံလေးကိုတော့ဒါပေါ့နော်အကြမ်းပြင်းရှင်းပြကြတာပေါ့ဒါလွယ်ကူပါတယ်ဆရာဘာလို့လဲဆိုရှင်ကျမတို့တွေကစားနေတဲ့ပကံပြားပေါ့နော်အဲ့တော့ဥပမာပကံပြားဆိုရှင်တော့များသောအားဖြင့်9လက်မှရှိတယ်9လက်မှရှိတယ်ပေါ့အဓိကကတော့9လက်မှပကံပြားလေးပေါ့နော်အဲ့လိုပကံပြားလေးမှာအဓိကကတော့ကျမတို့တွေကတော့မြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်မို့ထမင်းကိုတော့အများဆုံးစားကြတာပေါ့နော်ထမင်းရင်မှာတော့မဟုတ်ပါဘူးဥပမာတချို့ဆိုလို့ရှိရင်ပေါင်းမုံစားတဲ့သူတွေပဲဖြစ်ဖြစ်ဥပမာဆိုလို့ရှိရင်ခောက်ဆွဲစားတဲ့သူတွေပဲဖြစ်ဖြစ်ပေါ့အဓိကကတော့ဆရာ၄ပုံတစ်ပုံပေါ့နော်ပကံကိုဆိုရှင်ပထမအဆုံးမှာ၄ပုံလေးပုံလိုက်မယ်ပြီးတော့မှ၄ပုံတစ်ပုံဇာပေါ့နော်အဲ့ဒါကိုထမင်းလေးထည့်လိုက်မယ်နောက်ကြံတဲ့၄ပုံတစ်ပုံကျတော့အသားလေးထည့်လိုက်မယ်ပြီးတော့မှကြံတဲ့တစ်ဝက်ကိုကျတော့ဟင်းသီးဟင်းရွက်ပေါ့နော်ဟင်းသီးဟင်းရွက်လေးတွေကိုတော့အနည်းဆုံးဥပမာ2မျိုးချက်နိုင်2မျိုးချက်မယ်3မျိုးချက်နိုင်3မျိုးချက်မယ်ပေါ့နော်ဒါလေးကိုတော့ဒါအကြမ်းပြင်းလေးပေးလိုက်တယ်ပေါ့အဲ့တော့ကျမတို့မြန်မာလူမျိုးတွေကတော့ဘာစားကြလဲဆိုများသောဖြင့်ဟင်းကြိုရီလည်းပါရမယ်လीအဲ့တော့ဟင်းကြိုရီလေးကိုတစ်ခွက်ထည့်မယ်ပေါ့အဲ့တော့အတုမြုပ်ကောဒါမြန်မာလူမျိုးတွေကကြိုက်ကြတယ်ဆိုတော့အတုမြုပ်ကောစားကျင်သလားဆိုစားလို့ရမယ်ဆိုရင်စားလို့ရပါတယ်เนาะဥပမာဆိုလို့ရှိရင်တော့ဒါအတုမြုပ်ကတော့ဥပမာငပိရီတို့လိုမျိုးပေါ့เนาะအငံချက်တို့လိုမျိုးစားကျင်တယ်ဆိုတော့အဓိကကတော့ဘာလို့လဲဆိုရှင်ပကံသေးသေးလေးနဲ့တစ်ခွက်ထည့်ပြီးတော့မှဆန်းစားတာမျိုးမလုပ်ဘဲနဲ့တို့စားတာမျိုးလုပ်တယ်ဆိုလို့ရှင်လည်းဖြစ်ပါတယ်เนาะအဲ့တော့ဆရာရဲ့အဲ့တော့ပြောမယ်ဆိုလို့ရှင်တော့ဒါကတော့ပုံနေနဲ့ပြောမယ်ဆိုရှင်တော့ဒါပကံပြားထဲမှာ၄ပုံပုံထည့်တယ်ဒါပေမဲ့အကယ်၍မဟုတ်ဘူးပေါ့တချို့ကြလဲကိုယ်ပကံတစ်ခုချင်းစီစားမယ်ဆိုလဲကိုယ့်ရဲ့ပကံထဲမှာပေါ့ထမင်းကိုတော့အနည်းဆုံး100 gram ပေါ့နော်100 gram လို့ပြောလိုက်တဲ့အခါမှာတော့ထမင်းကဥမာဆိုလို့ရှိရင်5စွန်း6စွန်းလောက်ပဲရှိပါတယ်ဒါထမင်းစားစွန်းလေးနဲ့5စွန်း6စွန်းလောက်ဆိုရှင်ဒါလုံလောက်သွားတယ်ပေါ့နော်အဲ့တော့တကယ်ကိုပဲစီးကြိုသွေးကြိုရှိတဲ့သူတွေမှာအများဆုံးစားတယ်ဆိုတော့ဥပမာနေ့လယ်စားလိုမျိုးဆိုရှင်တော့10စွန်းလောက်စားတဲ့နေ့မနေ့ breakfast စားမယ်ဆိုတော့5စွန်းလောက်စားတဲ့နေ့ညနေမှာဆိုလို့ရှိရင်တော့9စွန်းလောက်စားတယ်ပေါ့ဒါထမင်းဝယ်စားတာပဲဖြစ်ဖြစ်နောက်ပြီးတော့မှပေါ့နော်ဥပမာခောက်ဆွဲပဲစားတာပဲဖြစ်ဖြစ်ပေါ့ဒါကတော့အလွယ်ကူဆုံးပေါ့အဲ့လိုပဲအသားငါးကိုကြတော့ခဏနေရပြောသလိုပဲ၄ပုံတစ်ပုံစားမယ်ဆိုတဲ့နေရာမှာတော့ပုံမှန်ဆိုလို့ရှိရင်တော့ gram နဲ့ပြောမယ်ဆိုတော့100 gram ပေါ့မြန်မာလိုဆိုရင်တော့6ကျပ်သားပေါ့နော်ဒါပေမဲ့လည်းအလွယ်ကူဆုံးဆိုတော့5ကျပ်သားထည့်စားတယ်လို့ပြောလိုက်တယ်နောက်ပြီးတော့မှဟင်းသီးဟင်းရွက်ကိုကတော့ဥပမာ2မျိုးချက်နိုင်2မျိုးပေါ့3မျိုးချက်နိုင်3မျိုးပေါ့ဥပမာအလွယ်ဆုံး2မျိုးဆိုတော့အရွက်ကြော်နဲ့အရွက်တုပ်ပေါ့နော်အဲ့တော့ဆရာအနည်းဆုံးပေါ့ဥပမာကစွန်းရွက်ကြော်နဲ့ခရမ်းချင်သီးတုပ်တို့လိုမျိုးနောက်ပြီးတော့ပဲပင်ပေါက်ကြော်နဲ့မြင်းခွာရွက်တုပ်တို့လိုမျိုးပေါ့နော်အဲ့လိုတွေစားမယ်ဆိုရင်တော့5စွန်းပေါ့ဆရာဒါဥပမာအရွက်ကြော်5စွန်းစားမယ်အရွက်တုပ်ကို5စွန်းစားမယ်ဆိုဒါတကယ်ကိုပဲစားတဲ့နေရာမှာပြည့်ဝလည်းရှိမယ်အာဟာရလည်းပြည့်ဝမယ်နောက်ပြီးတော့မှစီးချိုတက်ဖို့ကလည်းဒါထိမ့်သိမ့်နိုင်လိမ့်မယ်လို့တော့ပြောလို့ရတယ်နောက်တစ်ခါအခုပြောတဲ့ဟင်းချိုရည်ပေါ့နော်မြန်မာလူမျိုးကတော့ဟင်းချိုရည်ကြိုက်တယ်ဆိုရှင်ကစွန်းရွက်ချင်ရည်တို့ကင်မွန်းချင်ဟင်းရည်တို့တောက်လို့ရပါတယ်ဆရာဒါမှမဟုတ်ဘူးဆိုလဲပဲဟင်းတောက်မယ်ဆိုလို့ရှင်တော့ပဲကိုတော့ပြစ်ကြီးပေါ့နော်ဥပမာဆိုရှင်ကလပဲပဲဖြစ်ဖြစ်ပဲနီလေးဟင်းချိုပဲဖြစ်ဖြစ်ပြစ်ကြီးဆိုလို့ရှင်တော့ तू က carbohydrate လို့ခေါ်တဲ့ဒီကစီဓာတ်တွေပိုများနိုင်တဲ့အတွက်ကြောင့်ဒါတော့ short တင်တယ်ပေါ့နော်ဒါကြောင့်လို့ပဲဟင်းကြိုက်တယ်ဆိုလို့ရှင်လည်းအရေးကြဲပေါ့နော်ဒါလေးစားနိုင်ပါတယ်နောက်အခုပြောသလိုပေါ့နော်ဥပမာဆိုရှင်တို့စရာနဲ့ငပိချက်လေးပဲဖြစ်ဖြစ်ငံပြပေါ့နော်အငံချက်ပေါ့နော်ဒါမှမဟုတ်လို့ရှင်လည်းငပိရည်ကျိုးပေါ့စားလို့ရလားဆိုတော့ဥပမာစီးချိုလောက်ပဲသွေးတိုးလောက်စီးချိုသွေးချိုလောက်ပဲရှိတယ်အကယ်၍များပေါ့နော်သွေးတိုးယောဂမရှိသေးဘူးဆိုလို့ရှင်တော့ဒါအနည်းငယ်ပေါ့နော်ဒါမျိုးဆိုရှင်ငပိရည်ကျိုးလို့ဆိုတို့စားလို့ရပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အားလုံးကတော့ဖြစ်နိုင်ရင်တော့ဒီငပိရည်ပဲဖြစ်ဖြစ်အငံချက်ပဲဖြစ်ဖြစ်တိတ်ပြီးတော့မှဆန်းစားတာမျိုးမလုပ်ဘူးဆိုလို့ရှင်တော့ဒါနောက်ဆက်တွဲယောဂတွေတော့ကာကွယ်နိုင်လိမ့်မယ်လို့တော့ပြောလို့ရပါတယ်ဆရာဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆပြောရာသွားတဲ့အထက်မှာအခုကျွန်တော်တို့မြန်မာနိုင်ငံမှာစားနေကြဟုတ်ကဲ့လူတိုင်းဒီပါစားနေကြဒီဓာတ်ရက်ပုံစံလေးတွေဥပမာပေးသွားတဲ့အတွက်ပို့ပြီးတော့မြင်တာပါပေါ့နော်ဟုတ်ပါတယ်ဆရာကျေးဇူးပါဟုတ်ကဲ့ပါဆရာ